ကောင်းဆောင်ဖို့နဲ့သူတို့အကြောင်းအပိုင်းတစ်စိမ်မှာကြိုးဆိုပါတယ်။သင်စစ်ပေးမယ့်အကြောင်းအရာကတော့ John Calvin အကြောင်းပဲဖြစ်ပါတယ်။ John Calvin က1509ခုနှစ်ဇူလိုင်လ10ရက်နေ့တွင်ဗင်တစ်နိုင်ငံနီယော်၌မွေးဖွားခဲ့ပါတယ်။အသက်16နှစ်တွင် Paris University မှာသင်ရောက်ပြီး Hebrew, Greek, Latin ဘာသာရပ်တို့ကိုထိုးချွန်စွာတက်မြောက်ခဲ့သူဖြစ်ပါတယ်။ John Calvin ဟာအသက်23နှစ်တွင် Doctor of Laws ဘွေးကိုရရှိခဲ့ပြီးယနေ့အထိနာမည်ကျော်ကြားနေတဲ့ The Institute of the Christian Religion စာအုပ်ကိုအသက်26နှစ်တွင်ပါစီမြို့၌ရေးသားခြင်းဖြစ်ပါတယ်။ John Calvin ဒီ1539ခုနှစ်တွင် Idelette Bell နဲ့လက်ထပ်ခဲ့ပါတယ်သူဒီအတော်ဆုံးကျမ်းသာပုဂ္ဂိုလ်တစ်ခုအဖြစ်သတ်မှတ်ခြင်းခံရသူလည်းဖြစ်ပါတယ်စာအုပ်များစွာရေးသားထုတ်ဝေသည့်အဖြစ် reform အသင်းတော်ကိုတည်ထောင်၍ကျမ်းစာ66ဥပနှင့် lays go အခန်းအနှစ်အသိပ္ပံဖွင့်ဆိုခြင်းကိုရေးသားခဲ့သူဖြစ်ပါတယ်1564ခုနှစ်မေလ29ရက်နေ့တွင်ခရစ်တော်၌အိပ်ပျော်သွားခဲ့ပါတယ်ဂျွန်ကယ်လဗင်အားလည်းဘုရားသခင်ရဲ့ကောင်းချီးပေးခြင်းကိုခံစားရပြီးဘာသာစကားပိုင်းမှာတော်လည်းကောင်းစာအရေးသားပုံမှာတော်လည်းကောင်းကောင်းဆောင်မှုပိုင်းမှာတော်လည်းကောင်းအထူးကျွမ်းကျင်တဲ့ပုဂ္ဂိုလ်ရောဖြစ်ပါတယ်ဒီအစီအစဉ်ကိုနားထောင်နေတဲ့မိတ်ဆွေအားဂျွန်ကယ်လဗင်ကဲ့သို့ကောင်းဆောင်ကောင်းတယောက်ဖြစ်နိုင်နေဆိုတာအပြည့်ဝကြောင့်ကြည့်ပါယေဇင်ကိုနားထောင်ခြင်းအဖြစ်ဘုရားသခင်ကောင်းချီးပေးပါစေ။